င်လာကိုရန်နေအတွက်တာဝန်ခံသတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းစီစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီ။တမကတော့တစဉ်ပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံတကာလူမှုအဖွဲ့အစည်းတွေရခိုင်ပြည်နယ်အတွင်းတွားရောက်ကူညီခွင့်ကိုစစ်ကောင်စီကပိတ်ပင်လိုက်ပါတယ်။ကရင်ပြည်စစ်ဆောင်စခန်းကနေအိမ်တဲတွေပြန်လည်တည်ဆောက်ဖို့မိုးကရီအရေးပေါ်အကူအညီလိုအပ်နေပါတယ်။စစ်ကောင်စီတပ်စစ်ကြောင်းတို့ဝင်ရောက်လာတာကြောင့်ခင်ဦးဒေသခံ 3,000 နီးပါးဘေးလွတ်ရာထွက်ပြေးတင်းရှောင်နေကြရပါတယ်။ပြီးခဲ့တဲ့နှစ်တက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲဝင်ရောက်ဖြည့်ဆို့သူစီရင်တွေရ80ရာခိုင်နှုန်းကျော်လောက်ထိကျော်ကြားခဲ့ပါတယ်။ချင်းပြည်နယ်အတွင်းခရီးသည်ဝင်ရောက်ခွင့်ကို CNF ကကန့်တားလိုက်ပါတယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။မောခါဆိုင်ကလုံးမွန်တိုင်းတက်ခတ်ပြီးနောက်ရခိုင်ပြည်နယ်မှာတိုင်းတဲ့ချိန်နဲ့ပြည်သူတွေဟာအရေးပေါ်အကူအညီတွေလိုအပ်နေတဲ့အချိန်မှာပဲစစ်ကောင်စီကအကူအညီကယ်ဆယ်ရေးလုပ်မယ်။နိုင်ငံတကာလူမှုအဖွဲ့အစည်းတွေကိုတွားရောက်ကူညီခွင့်ပိတ်ပင်လိုက်ပါတယ်။ရခိုင်ပြည်နယ်တွားလောက်ကူညီခွင့်ကိုစတင်ရပ်ဆိုင်ကြောင်းကိုရခိုင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးကျော်သူရကဇွန်လ၈ရက်နေ့မှာလက်မှတ်ရေးထိုးထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။ထုတ်ပြန်ချက်မှာအခုလိုရပ်ဆိုင်တာနဲ့ပတ်သက်ပြီးဘာကြောင့်လဲဆိုတဲ့အကြောင်းပြချက်နဲ့ဘယ်နေ့ထိရပ်ဆိုင်မယ်ဆိုတာမျိုးမပါဝင်ပါဘူး။မုံတိုင်းပေးချောက်ပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာအခုလိုနိုင်ငံတကာအဖွဲ့တွေရဲ့ကူညီထောက်ပံ့ခွင့်ကိုပိတ်ပင်တာဟာမလို့တင့်တဲ့လုပ်ရဖြစ်သလိုအစိုးရအပေါ်ယုံကြည်မှုလည်းကျဆင်းသွားစေနိုင်တယ်လို့ကူညီသူတွေကထောက်ပြထားကြပါတယ်ရှင်။ကရင်ပြည်အတွင်းဆက်ဆောင်စခန်းတွေကနေအိမ်တဲတွေကိုပြန်လည်တည်ဆောက်ဖို့မိုးကရီအရေးပေါ်လိုအပ်နေတယ်လို့ကူညီသူတွေကဆိုပါတယ်။စစ်ကောင်စီတပ်ကကရင်ပြည်အတွင်းကိုလေကြောင်းကနေတိုက်ခတ်ရမှာဆက်ဆောင်စခန်းတွေပါမချမ်းတိုက်ခတ်နေတာကြောင့်ရှိပြည်သားစခန်းတွေကိုဘေးကင်းရာထပ်မံပြောင်းရွှေ့နေရတာလည်းဖြစ်ပါတယ်။အဲ့ဒီလိုပြောင်းရွှေ့နေရတဲ့အခါမှာနေအိမ်တဲတွေပြန်လည်တည်ဆောက်ရတဲ့အတွက်မိုးကတွေလိုအပ်နေတာဖြစ်တယ်လို့ကုညီသူတူကတံလင်းခတ်ကိုပြောပါတယ်။နေအိမ်တဲတွေအပြင်ကျောင်းဖွင့်ရာသီဖြစ်တာကြောင့်စာတင်ကျောင်းတွေပါပြန်လည်တည်ဆောက်ရတဲ့အတွက်မိုးကတွေအရေးပေါ်အကူအညီလိုအပ်နေတာလို့လည်းဆက်ဆောင်ရေးကုညီဆောင်ရွက်ပေးနေသူတွေကဆိုကြပါတယ်။ကရင်ပြည်အတွင်းစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တို့ကြားနေ့စဉ်ထိတွေ့တိုက်ပွဲဖြစ်ပွားနေတာကြောင့်စစ်ဘေးရှောင်ဥယျာဉ်တဖြည်းဖြည်းမြင့်တက်လာနေသလိုစစ်ဘေးရှောင်ပြည်သူတွေအတွက်မိုးကရီအပြင်စားနပ်ရိက္ခာတွေလည်းအရေးတကြီးအကူအညီလိုအပ်နေပါတယ်ရှင်။ဒီကနေ့ဂျွန်လာကိုရမနပိုင်မှာစစ်ကောင်စီတပ်ကသခိုင်းတိုင်းခင်ဦးမြို့နယ်တဲကကျေးရွာ၄ရွာကိုစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ဒေသခံ 3,000 နီးပါးဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြရပါတယ်။ခေဦးမြို့နယ်တံပိုးရွာတောင်ဘက်ချမ်းကိုအရင်ဆုံးဝင်ရောက်လာတာဖြစ်သလိုအဲ့ဒီနောက်တံပိုးရွာနဲ့ရေအေးကုန်းကျေးရွာကိုဆက်တိုက်ဝင်ရောက်ခဲ့ပါတယ်။ဒါကြောင့်တံပိုးရေအေးကုန်းချောင်းစုံနဲ့ကြီးကန်းစားတဲ့ကျေးရွာတွေကဒေသခံ 3,000 နီးပါးဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကကျေးရွာတွေကိုဆက်ကြောင်းထိုးရမှာလက်နက်ကြီးနဲ့ပစ်ခတ်ဝင်ရောက်လာတာကြောင့်ထိခိုက်ဒဏ်ရာရသူတချို့ရှိပေမဲ့အသေးစိတ်အခြေအနေကိုတော့မသိရှိရသေးဘူးလို့ဒေသခံတူကတန်လင်းခတ်ကိုပြောပါတယ်။ဒါအပြင်ထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေဟာယာရီဥတုမကောင်းတဲ့ကြားကတင်းရှောင်နေရတာကြောင့်အကူအညီတွေလိုအပ်နေတာလို့လည်းဒေသခံတွေစီကသိရပါရဲ့ရှင်။စစ်ကောင်စီလက်အောက်ခံပညာရေးဝန်ကြီးဌာနကတနင်္ဂနွေလုံးတက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲအောင်စင်းတွေကိုဒီကနေ့ဂျွန်လ9ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ပြင်းပြအောင်ချက်68ရာခိုင်နှုန်းနီးပါးရှိပေမဲ့ဝင်ရောက်ပြည်သူတို့က80ရာခိုင်နှုန်းကျော်ရောက်ကြခဲ့ပါတယ်။ပြီးခဲ့တဲ့2020နဲ့2023ပညာသင်နှစ်မှာနိုင်ငံတော်ဝန်တက္ကသိုလ်ဝန်ထမ်းဖြစ်သူတို့ရဲ့တသိန်း6000ကျော်ရှိခဲ့ပြီးအဲ့ဒီတည်းကတသိန်းကျော်အောင်မြင်ခဲ့တာကြောင့်အောင်ချက်68ဒရမ80ရာခိုင်နှုန်းရှိတယ်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။စစ်ကောင်စီလက်အောက်ခံပညာရေးဝန်ကြီးဌာနရဲ့စာရင်းတွေအရအောင်ချက်ရာခိုင်နှုန်းများပေမဲ့အနာသိမ်းပြီးနောက်ပိုင်းတက္ကသိုလ်ဝန်ထမ်းဝင်ရောက်ဖြေဆိုသူဦးရေဟာတစ်နှစ်ထက်တစ်နှစ်သိမ်းတဲ့ချီပြီးရော့နယ်လာပါတယ်။အနာမသိမ်းခဲ့2019-2020ပညာသင်နှစ်မှာတက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲဝင်ရောက်ဖြေဆိုသူ9,000ကျော်ရှိခဲ့ရာကနေ2020-2023ပညာသင်နှစ်မှာ16,000ကျော်သာရှိတော့တဲ့အတွက်ဝင်ရောက်ဖြေဆိုသူ82.9%ရာခိုင်နှုန်းရော့ကျသွားတာလည်းဖြစ်ပါတယ်။အနာရှင်စန့်ကျင်ရေးအင်အားစုတွေကလည်းစစ်ကောင်စီရဲ့ပညာရေးစနစ်ကိုပူပေါင်းပါဝင်တာမျိုးပြုလုပ်ကြဖို့အဆက်မပြတ်လှုပ်ဆော်တိုက်တွန်းတာတွေပြုလုပ်နေကြပါတယ်ရှင်။ချင်းပြည်နယ်အတွင်းခရီးသည်ဝင်ရောက်ခွင့်ကိုပိတ်ပင်လိုက်တယ်လို့ချင်းမျိုးသားတပ်ဦး CNF ကဇွန်လ၈ရက်နေ့မှာသတင်းထုတ်ပြန်လာပါတယ်။စ
စစ်ကောင်စီတပ်တွေကလက်နက်ခဲယမ်းစစ်ဘက်ဆိုင်ရာပစ္စည်းတွေတည်ယူပို့ဆောင်ရမှာအရက်သားကားတွေအသုံးပြုနေတဲ့အပြင်ချင်းပြည်နယ်အတွင်းမှာအင်အားတိုးချဲ့ဖို့ပြင်ဆင်နေကြသောအကူလိုဒရီဘေးထုတ်ပြန်တာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်ဒီထုတ်ပြန်ကြားချင်းပြည်နယ်တပင်းနယ်လုံးနဲ့သက်ဆိုင်လို့ဒေသခံအရက်သားတွေကတော့ပုံမှန်အတိုင်းသွာလာနိုင်တယ်လို့ တပ်ဆိုင်ရာစီအန်အက်ဖ်နဲ့ပီဒီအက်ဖ်တို့ရဲ့ထောက်ခံစာနဲ့တော့ဝင်ရောက်ခွင့်ပြုမယ်လို့ကြေညာထားပြီးအဲ့ဒီထောက်ခံစာကိုဘယ်လိုပုံစံမျိုးစီစဉ်ပေးမယ်ဆိုတာကိုတော့ဖော်ပြထားတာမျိုးမရှိသေးပါဘူးရှင်။တာလင်ခတ်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်တွေရဲ့မြို့မြို့ကနေအမြန်ဆုံးလွတ်မြောက်နို